ကတ်ထရီကိုယံကာတစ္စတန်24တန်စီကနေစရိုက်တာတဲ့နယ်ထမ်းကနေရရှိခဲ့တဲ့ဗီဒီယိုမှာအောက်တိုဘာလ10ရက်နေ့ကဆီးရီးယားနဲ့တူရကီနယ်စပ်နားမှာအမေရိကန်စစ်ကားတွေကိုမြင်တွေ့ခဲ့ရတယ်လို့ဆိုပါတယ် အဲ့ဒီမော်တော်ရီနေရစီးရီးယားမြောက်ပိုင်းကိုပါနီမာရှိတဲ့စစ်ခြေ size စကန်တန်ပြည်လယ်မောင်းနေလာကြတာဖြစ်တယ်လို့ကာဒစ်တန်24ကိုယင်ကပြောပါရေးတူရကီကစီးရီးယားကိုထိုးစစ်ဆင်တိုက်ခိုက်တာကိုဆက်လက်လုံဆောင်နေတာကြောင့်စီးရီးယားမြောက်ပိုင်းကအမေရိကန်တပ်သားရီဟာတူရကီလက်နက်ကြီးချထားတဲ့နေရာတွေကနေအမြောက်နဲ့ပြစ်ခတ်တာကိုခံနေရတယ်လို့ဆိုပါရေးအမေရိကန်ကြောထောက်နောက်ခံပြုထားတဲ့ကတပ်ဖွဲ့တွေကိုဝင်ရောက်နှောက်ရှက်တာကိုရည်တံဖို့အမေရိကန်ကတူရကီကိုအရှိန်မြှင့်နားချစီးယော ဖြစ်ပြီးတူရကီနေနဲ့အခုလိုကြူးကြော်တိုက်ခိုက်တာဆက်ဆံရေးကိုကြီးကြီးမားမားထိခိုက်စေကပေးဆိုအေးယဉ်မှုတွေကိုဂျင်းဆိုင်ရနိုင်တယ်လို့ပြောကြားခဲ့ပါတယ်။အော်လိုဘာလာ70နေ့မှာအမေရိကန်သမ္မတဒေါ်နီထွန်းကတူရကီသမ္မတအာတိုဂန်နဲ့ပေါင်းပြောခဲ့ပြီးကာတာဘော်ဝိနေနဲ့အတူတိုက်ခိုက်နေတဲ့အမေရိကန်စစ်သားတွေကိုဆုတ်ခွာစေပြီးနောက်တူရကီကစီးရီးယားမြောက်ပိုင်းကိုထိုးစစ်ဆင်ခဲ့တာလည်းဖြစ်ပါတယ်။